မင်္ဂလာပါ expansion မှာကြိုဆိုပါရစေအခုဝင်များပေးခြင်းတဲ့အကြောင်းလေးကတော့ဒီ Excel column တွေကိုဘယ်လို auto adjust လုပ်မလဲပေါ့နော်စာရိုက်လိုက်တာနဲ့ query ဖြစ်သွားအောင်ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းလေးကိုဝင်များပေးခြင်းပါတယ် okay တစ်ချက်ကြည့်လိုက်မယ်ကျွန်တော်တို့ပထမဆုံးကျွန်တော်ကိုလုပ်ချင်တဲ့ဒီ sheet ထဲမှာပေါ့နော်ဒီတစ်ချက်နှိပ်ထားပြီးတော့အဲ့ sheet ရဲ့ name လေးပေါ်မှာ right click နှိပ်လိုက်ပြီးတော့ view code ဆိုတာလေးကိုရွေးလိုက်မယ်အဲ့ထဲမှာကျွန်တော် general ဆိုရဲနောက်ကမြားလေးကိုနှိပ်မယ်တော့ y sheet ဆိုတာလေးကိုရွေးလိုက်မယ်အဲ့တော့ pirate sub တို့ m sub တို့ရဲ့ဂျားထဲမှာကျွန်တော်တို့က cls s ပါပါတယ်เนาะ dot ပြီးသွားလို့ရှိရင် entire column တစ်ခုလုံးပေါ့ entire column ပြီးတော့ dot auto fit ဆိုတာလေးကိုရိုက်ထည့်လိုက်မယ်တော့ဒီ cells အကုန်လုံးရဲ့ column အကုန်လုံးကို auto fit လုပ်မှာပေါ့နော်အဲ့လိုကုတ်လေးရိုက်ထည့်လိုက်တာပေါ့โอเคပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ box လေးကိုပိတ်လိုက်မယ် box လေးကိုဆက်ပိတ်လိုက်မယ်ကျွန်တော်ပြန်ပြီးတော့ပထမရိုက်ထားတဲ့အဟာလေးကိုပြန်ရိုက်ကြည့်မယ် how to auto adjust column width ဆိုပြီးတော့ရိုက်ကြည့်လိုက်မယ်ပြီးသွားရင် enter ခောက်ချလိုက်မယ်အဲဆိုရင်သူက auto adjust လုပ်ပေးသွားမယ်โอเคကျွန်တော်တစ်ခွက်မှာ click ချက်နှိပ်လိုက်မယ်ကျွန်တော်1လို့ရိုက်လိုက်မယ် enter ခောက်လိုက်မယ် auto adjust လုပ်ပေးသွားမယ်အဲကျွန်တော်တခြားစာတွေလည်းဆက်ပြီးတော့ဆန်းပြီးတော့ရိုက်ကြည့်လို့ရပါတယ်ဒါကဒီကိုလိုချင်တဲ့ရှီမှာဒီ column တွေကိုစာရိုက်ပြီးတဲ့အခါမှာ auto adjust လုပ်တဲ့ပုံစံလေးပါ okay မလို့ချင်တော့ဆိုရင်တော့ခုနလို right click နှိပ် view code နှိပ်ပြီးတော့ခုနရိုက်ထားတဲ့စာတန်းလေးတွေကိုပြန်ဖြတ်လိုက်လို့ရပါတယ်နော် okay ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် thank you ပါ like and share လည်းလုပ်ပေးနိုင်ပါတယ် thank you ပါ